ရိသတ်များအားလုံးပဲမင်္ဂလာပါရှင် Western Heart Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရရှင်ပရိသတ်တို့ရှင်ဒီဗီဒီယိုလေးကိုအတွေ့အစမ်းသပ်မှုလေးနဲ့စတင်လိုက်ရအောင်နော်မိတ်ဆွေကတနအီကို100ကီလိုမီတာနှုန်းနဲ့မောင်းနှင်နေတဲ့ရထားပေါ်မှာရှိနေပြီးတော့ဘောလုံးတစ်လုံးကိုတနအီ20ကီလိုမီတာနှုန်းနဲ့ပြစ်လိုက်တဲ့ဆိုပါစို့မိတ်ဆွေရဲ့မြင်ကွင်းကကြည့်မယ်ဆိုရင်ဘောလုံးကရထားရွှေလျားနေတဲ့ဥတီချက်အတိုင်းတနအီ20ကီလိုမီတာနှုန်းနဲ့ရွှေလျားနေမှလည်းဖြစ်ပါတယ်ဒါပေမဲ့အပြင်ဘက်မြေပြင်ပေါ်မှာရပ်နေတဲ့သူတယောက်ရဲ့အမြင်ကနေကြည့်မယ်ဆိုရင်တော့ဘောလုံးကတနအီကို120ကီလိုမီတာနှုန်းနဲ့ရွှေလျားနေပါလိမ့်မယ်ဒီအရှိန်နှုန်းကရထားရဲ့အမြန်နှုန်းနဲ့ဘောလုံးရဲ့အမြန်နှုန်းကိုပေါင်းထားပဲဖြစ်ပါရရှင်ဒါပေမဲ့အိုင်းဆိုင်ကဒီသဘောတရားဟာအလင်းမြန်နှုန်းနဲ့ကိုက်ညီမှုမရှိကြောင်းကိုပြသခဲ့ပါတယ်ဆိုလိုတာကတော့မိတ်ဆွေကကားတစ်စီးကိုတနအီ100ကီလိုမီတာနှုန်းနဲ့မောင်းနှင်ပြီးတော့ကားရှိမီတွေကိုဖွင့်လိုက်မယ်ဆိုရင်အလင်းဟာမိတ်ဆွေရဲ့ရှုထောင့်မှာရောမြေပြင်ပေါ်မှာရက်နေတဲ့လူရဲ့ရှုထောင့်မှာပါအလင်းအမြန်နှုန်းအတိအကျနဲ့သွားနေမှာပဲဖြစ်ပါရဲ့ရှင်အဆိုပါကားမီအလင်းရဲ့အမြန်နှုန်းကအလင်းအမြန်နှုန်းနဲ့ကားအမြန်နှုန်းတနအီ100ကီလိုမီတာကိုပေါင်းထားတဲ့အရှိန်ဖြစ်နေမှာမဟုတ်ပါဘူးရှင်အလင်းမြန်နှုန်းကလူတိုင်းအတွက်တူညီတဲ့အမြန်နှုန်းနဲ့ပဲရွှေ့နေမှာပါနော်ဒါသဘောတရားကကျမတို့ရဲ့စကြဝဠာကြီးအပေါ်နားလည်နိုင်စွမ်းကိုအကျိုးသက်မှုရှိစေပါရဲ့ရှင်ဘာလို့လဲဆိုတော့တကယ်လို့အလင်းကလေဟာနယ်ထဲမှာအမြဲတမ်းကိန်းတည်ဖြစ်နေမယ်ဆိုရင်ကျမတို့ကလေဟာနယ်တစ်ခုဖြစ်တဲ့အာကာသတွေကိုကြည့်လိုက်တဲ့အခါမှာကျမတို့မြင်ရတဲ့အလင်းကအကျိတ်ကလာတာဖြစ်တယ်လို့ဆိုလိုတာပဲဖြစ်ပါတယ်ဒီတော့ကျမတို့ကပို့ပြီးတော့ဝေးကြည့်နိုင်လေအကျိတ်ကိုပို့ပြီးတော့မြင်နိုင်လေဆိုတဲ့သဘောပဲမဟုတ်ပါလားရှင်ဒါကြောင့်ကျမတို့ကဝေးနိုင်သလားအဝေးဆုံးနေရာအထိသာကြည့်နိုင်မယ်ဆိုရင်ဘာတွေကိုများတွေ့မြင်နိုင်အောင်မလဲဆိုတဲ့မေးခွန်းကိုဥတီသွားစေပါတယ်တကယ်လို့ဒီလိုသာကြည့်နိုင်မယ်ဆိုရင်ကျမတို့ကနေရာတိုင်းမှာအစင်းနဲ့ဓာတ်ရောင်ကြီးတွေရဲ့တညီတညာတဲ့ဖြစ်နေမှုတွေတောက်ပမှုတွေကိုတိတသားကိုတွေ့မြင်ရမှာလည်းဖြစ်ပါတယ်။၎င်းကိုတော့ Cosmic Microwave နောက်ခံဒါမှမဟုတ် CMB လို့လည်းခေါ်ပါရရှင်။ CMB လို့အတူကောက်ခေါ်ရတဲ့ Cosmic Microwave Background အဆွဲတော့စကြဝဠာတွေကရှေးကြဆုံးအလင်းရောင်တွေပဲဖြစ်ပါတယ်။ CMB ကစကြဝဠာရဲ့အစောပိုင်းအချိန်ကာလသမိုင်းကြောင်းနေနဲ့ပတ်သက်ပြီးတော့တော်တော်များများကိုပြပြနိုင်ပါတယ်။ပြီးတော့ CMB ကကြုံရကြပန်းလျှက်စစ်တန်လိုက်ဓာတ်ရောင်ကြီးပုံစံတစ်ခုနဲ့တူပေမဲ့လည်း၎င်းမှာပါဝင်တဲ့အချက်လက်တွေကတော့အလွန်ကိုမှလင်းနေပါရရှင်ဒီဓာတ်ပုံမှာပါတဲ့သတင်းအချက်လက်တွေကဘာတွေများဖြစ်မလဲနော်ပြီးတော့ဒီပုံကကျမတို့နေထိုင်တဲ့စကြဝဠာရဲ့သဘောတဘာဝနဲ့ပတ်သက်ပြီးတော့ကျမတို့ကဘာတွေများပြောပြနိုင်မလဲဆိုတာကိုအခုပဲလေ့လာလိုက်ရအောင်ရှင်အရှိဆုံးမိတ်ဆွေကနှွေအိုင်နယ်ကိုဒိုင်မန်ထိုးပြီးတော့ငုံရှိုးသွားပြီးဘေးပပတ်လေးကိုကြည့်နေရလို့စိတ်ကူးရင်ကြည့်လိုက်ပါနော်မိတ်ဆွေရဲ့ပတ်ဝန်းကျင်တစ်ခုလုံးကတူညီနေတဲ့အဖြူရောင်အလင်းကလွဲပြီးတော့ဘာမှရှိမှာမဟုတ်ပါဘူး။ဒါကပပန်ဖြစ်ပြပြီးတော့တိတ်မကြခင်အချိန်အတွင်းမှာစကြဝဠာပုံစံနဲ့ဆင်တူနေပါတယ်။အဲ့ဒီချိန်ကလေးကစကြဝဠာကတိုးချက်ပြန်ကားလာခဲ့တာပဲဖြစ်ပါရဲ့ရှင်။ပပန်ပြီးတဲ့နောက်မှာဆန်တော့နှစ်ပေါင်း3,800,000အရှောင်းမှာပြည့်တစ်ခုဖြစ်ပေါ်နေရကနေစကြဝဠာကအဖြူအလင်းပိတ်အရှောင်းကနေဖောက်ထွင်းမြင်နိုင်တဲ့အရှောင်းဖြစ်ကိုပြောင်းလဲသွားခဲ့ပါရဲ့ရှင်။ဒါဆိုကနဦးအဖြူအလင်းပိတ်ရှောင်းကနေဖောက်ထွင်းမြင်နိုင်တဲ့အလင်းရောင်ဖြစ်သွားအောင်ဘယ်ရာကမြပြောင်းလဲသွားစေခဲ့တာလဲဟုတ်ကဲ့ပါရှင်အဲ့ချိန်တုန်းကစကြဝဠာအတွင်းမှာဆွဲရင်းနေတဲ့ဖိုတိုတွေအများကြီးရှိပေမဲ့လည်းသူတို့ကလွတ်လပ်တော့လှုပ်ရှားခွင့်မရခဲ့ကြပါဘူးပြီးတော့ဖိုတိုတွေကစကြဝဠာပတ်ဝန်းကျင်တစ်ခုလုံးမှာပြန့်ကျဲနေရလဲဖြစ်ပါရဲ့ရှင်အကြောင်းရင်းကတော့အဲ့ဒီအချိန်တုန်းကစကြဝဠာကအရန်ပူတာကြောင့်မလို့အီလက်ထရွန်တွေနဲ့ပရိုတွန်တွေကမပေါင်းဆက်နိုင်ကြသေးဘဲနဲ့ပလက်စမာအခြေအနေမှာလွတ်လွတ်လပ်လပ်ရွှေလျားသွားနေကြစေလဲဖြစ်ပါတယ်။အီလက်ထရွန်တွေကပလက်စမာထဲမှာလွတ်လွတ်လပ်နဲ့လှည့်လည်သွားလာနေတဲ့အချိန်မှာဖိုတွန်ကတော့ပလက်စမာတွေကိုဖျက်ပြီးတော့မသွားနိုင်ကြပါဘူးရှင်။ဘာလို့လဲဆိုတော့ဖိုတွန်တွေကအီလက်ထရွန်တွေနဲ့ထပ်ပြုတ်ပြီးတော့ပြန်ကျဲကုန်လို့ပဲဖြစ်ပါတယ်ရှင်။ဒီယာကပဲစကြဝဠာအစွန်းတစ်ဖက်စီကအလင်းကိုကျမတို့ရဲ့မျက်လုံးစီဓာတ်ရိုက်မရအောင်တားဆီးထားပဲဖြစ်ပါတယ်။ပြီးတော့ဖိုတွန်တွေကကြုံရကြပန်းပြန်ကျဲနေမှာဖြစ်တာကြောင့်မလို့သူတို့ရဲ့ဘလို့အင်္ဂါရက်ကိုမှကျမတို့မြင်တွေ့နိုင်မှာမဟုတ်ပါဘူးရှင်။နှစ်ပေါင်း3,800,000ပြီးတဲ့နောက်မှာတော့စကြဝဠာကြီးရဲ့အပူချိန်က3,000 Kelvin ဒါမှမဟုတ်2,900 degree centigrade ထိကိုအေးသွားခဲ့ပါတယ်။ဒါပေမဲ့လည်းအဲ့ဒီအပူချိန်ကတန်ရီအပူချိန်ထက်2ဆခန့်ပူနေတော့မှာပဲနော်။ရှင်နေစကြဝဠာကြီးမှာတော့စွမ်းအင်နှိမ်တွေအလုံးလောက်ရှိနေပြီဖြစ်တာကြောင့်မလို့အီလက်ထရွန်တွေကပရိုတိုတွေနဲ့ပေါင်းစပ်နိုင်ပြီးတော့တည်ငြိမ်တဲ့ဂျားနဲ့ဟိုက်ဒရိုဂျင်နဲ့ဟီလီယမ်အတန်တွေကိုဖြစ်နိုင်တယ်လို့ပဲပြောကြပါရရှင်။ပြီးတော့ဖိုတိုနီယာဆန်တော့အီလက်ထရွန်ကြောင့်ပြန်ကျဲခြင်းမရှိတော့ဘဲနဲ့စကြဝဠာရဲ့အစွန်းတစ်ဖက်ကနေအခြားတစ်ဖက်ကိုလွတ်လပ်စွာနဲ့သွားလာနိုင်ပြီလည်းဖြစ်ပါတယ်။ ဒီအချိန်မှာစကြဝဠာကထိုးဖောက်မြင်နိုင်တဲ့အရှောင်ရှိလာပဲဖြစ်ပါရဲ့ရှင်။
ဒီနေရာမှာမိတ်ဆွေမင်းနိုင်တဲ့မိကွန်းတစ်ခုကတော့အစောပိုင်းစက်ကြာရာအလင်းရောင်ကဘာကြောင့်များစွမ်းအင်နဲ့အလင်းရောင်ဖြစ်တဲ့ microwave အလင်းရောင်ဖြစ်နေရတယ်လဲဆိုတာပါပဲအစောပိုင်းစက်ကြာရာကအရန်ကိုပူပြီးတော့စွမ်းအင်လှုပ်ရှားမှုမြင့်မားတာကြောင့်သူ့ရဲ့အလင်းက X-ray ဒါမှမဟုတ်ဂမ်မာရှောင်ကြီးတွေလိုမျိုးစွမ်းအင်မြင့်အလင်းရောင်ဖြစ်တဲ့နဲ့မဟုတ်ပါလားရှင်ဒီမိကွန်းရဲ့အဖြေကတော့အလင်းရောင်ကမူလလှိုင်းအလျားတွန်းနေလို့ဖြစ်ပြီးတော့အပူချိန်2900 degree centigrade မှာတော့၎င်းက X-ray ဒါမှမဟုတ်ဂမ်မာရှောင်ကြီးတွေဖြစ်ဖို့အတွက်လုံလောက်တဲ့စွမ်းအင်နဲ့မရှိတော့ပါဘူးနော်၎င်းကအနီရောင်ရှောင်ကြီးအမျိုးအစားမှာပဲအများဆုံးရှိခဲ့တာဖြစ်ပြီးတော့အလင်းရဲ့စိတ်ပိုင်းတစ်ပိုင်းကသာမြင်နိုင်တဲ့အမျိုးအစားတွေမှာရှိခဲ့တာပဲဖြစ်ပါတယ်ဒါကြောင့်မလို့မိတ်ဆွေသားအဲ့ဒီချိန်တုန်းကအဲ့နေရာမှာရှိခဲ့မယ်ဆိုရင်တော့မိတ်ဆွေရဲ့မျက်စိနဲ့အလင်းရောင်ရဲ့အပိုင်းအစတချို့ကိုမြင်တွေ့နိုင်မှာပဲဖြစ်ပါတယ်ရှင်စကြရာကနှစ်ပေါင်း 73.8 ဘီလီယံအတွင်းမှာနှစ်စဉ်တိုးချဲ့လာခဲ့တာဖြစ်ပြီးတော့ယခုလိုတိုးချဲ့လာတဲ့အမျှအလင်းရောင်ရဲ့အရှိန်ကအမြဲကိန်းတည်ဖြစ်နေရကြောင့်ဖိုတိုတွေရဲ့လှိုင်းလျာကလည်းပိုရှည်လာပဲဖြစ်ပါတယ်ဒီအချက်ကတော့ဖိုတိုတွေရဲ့စွမ်းအင်ကိုလျှော့ချစရာပဲဖြစ်ပါတယ်ရှင်ဒါကြောင့်မူလဖိုတိုတွေကအားကောင်းနေပေမဲ့လည်းနှစ်တန်းပေါင်းများစွာကြာပြီးနောက်အလင်းကကျမတို့စီရောက်လာတဲ့အခါမှာ၎င်းတို့ရဲ့ချိန်နှုန်းကနှိမ်သွားခဲ့ပြီးလည်းဖြစ်ပါတယ်ရှင်၎င်းတို့ကအခုချိန်မှာတော့ radio line ဒါမှမဟုတ် microwave data တွေမှာရှိနေကြပြီးတော့ဒီ microwave line တွေကစကြဝဠာရဲ့နေရာတိုင်းကနေလာနေကြရလဲဖြစ်ပါတယ်။၎င်းကိုတိုင်းတာကြည့်တဲ့အခါမှာသူတို့ရဲ့ပြင်းထန်မှုနဲ့ချိန်နှုန်းအချို့ graph ပုံပြမြင်ရဆွဲတော့ black body အနက်ရောင်ဝတ္ထုမြင်တဲ့တစ်ထပ်တဲကိုကြာနေရကိုတွေ့ရပါတယ်ရှင်။ဒီနေရာမှာ black body ကပါလဲလို့မေးကြရှိလာပါတယ်။၎င်းဟာဝင်ရောက်လာတဲ့လျှက်စစ်တန်လိုက်တဲ့ရောင်ကြီးတွေအားလုံးကိုဆက်ယူတဲ့အရာဝတ္ထုတစ်ခုဖြစ်ပြီးတော့မတူညီတဲ့ဥတီချက်နဲ့ချိန်နှုန်းမြင့်မြတ်ရှိပါစေအလင်းရောင်မှန်သမျှကိုဆက်ယူပြီးတော့ဘယ်ရာကိုမှပြန်ပြီးတော့ရှောင်ပြန်မဟတ်ကြပါဘူးရှင် Black Body အခန်းတွင်းအပူချိန်မှာမြင်နိုင်တဲ့အလင်းရောင်တွေအားလုံးကိုဆက်ယူတာကြောင့်မလို့၎င်းကအလုံးဝအနက်ရောင်ဖြစ်နေရလဲဖြစ်ပါတယ်ဒါကြောင့်၎င်းကို Black Body လို့အနက်ရောင်ကိုလည်းဆိုပြီးတော့ခေါ်ဆိုကြရလဲဖြစ်ပါတယ်ရှင်ဒါပေမဲ့ black body တွေကလည်း၎င်းတို့ရဲ့အပူချိန်အတိုင်းဖိုတိုတွေကိုအပူတက်ရောင်ကြီးပုံစံနဲ့စင်စက်မပြတ်ရှောင်စင်တွေကိုထုတ်လုပ်တတ်ပြီးတော့ဒါကိုတော့ black body radiation လို့ခေါ်ပါတယ်။ဆိုလိုတာကတော့စကြဝဠာအတွင်းကပကတိတုံညာအထက်ရှိတဲ့အရာဝတ္ထုတိုင်းကဖိုတိုတွေကိုထုတ်လွှတ်တတ်ကြပါတယ်နော်။ဒါကြောင့်ပကတိတုံညာရဲ့အထက်မှာရှိတဲ့ black body ကလည်းဖိုတိုတွေကိုဆက်ယူနိုင်တာမကပြန်ပြီးတော့ထုတ်လွှတ်ပေးတတ်တာလည်းဖြစ်ပါတယ်ရှင်။အရာဝတ္ထုအများစုကပြည့်စုံတဲ့ black body မဟုတ်တာကြောင့်မလို့၎င်းတို့ကအများအဖြစ်တော့တရောင်ကြီးအလုံးကိုဆက်ယူနိုင်စွမ်းတော့မရှိပါဘူးရှင်။အရာဝတ္ထုတွေကအခြားလှိုင်းအလျားတွေတက်အလင်းလှိုင်းကိုပဲထုတ်လွှတ်ပြီးတော့ဆက်ယူကြလေးရှိပါတယ်။သိပ္ပံပညာရှင်တွေကတော့လေ့လာခဲ့သမျှထဲမှာ CMB ဟာစံပြ black body နဲ့နှိစက်ဆုံးတူတဲ့အရာပဲဖြစ်တယ်လို့ပြောကြားခဲ့ပါတယ်။ဘာလို့လဲဆိုတော့ CMB ကိုတိုင်းတာထားတဲ့ gram မြင်းကဒီစံပြ black body gram မြင်းနဲ့ထပ်တူညီနေရကိုမိတ်ဆွေတို့တွေ့မြင်နိုင်ပါတယ်။ Black body ကထုတ်လွှတ်လိုက်တဲ့ photon ရောင်စင်တွေကမတူညီတဲ့အပူချိန်မှာကွဲပြားခြားနားလေးရှိကြပါတယ်။ CMB ရဲ့ black body radiation ကိုတိုင်းတာတဲ့အခါမှာ၎င်းကအလွန်တိကျတဲ့အပူချိန်တစ်ခုမှာတော့စံပြ black body ရဲ့ရောင်စင်နဲ့ကန့်ညီနေရကိုတွေ့ရမှာပဲဖြစ်ပါတယ်ရှင်။၎င်းအပူချိန်ကတော့2.726 Kelvin ဖြစ်ပြီးတော့ပကတိတုံညာထက်2.7 degree ခန့်ကိုရှိနေရလဲဖြစ်ပါတယ်။ဒါကြောင့်ကျမတို့က CMB ကိုစစ်ဆေးခြင်းကနေစကြဝဠာရဲ့နောက်ခံရှောင်ခြင်းနဲ့အပူချိန်ကိုအတိအကျတွက်ချက်နိုင်ပါတယ်ရှင်။ Black body ရောင်စင်ကပြည့်စုံလို့နေပါဖြစ်နေဆိုတဲ့အချက်ကအပူချိန်ဟာညညာပြန့်နှံ့နေရလို့ထောက်ပြနေရပဲဖြစ်ပါတယ်။ဆိုလိုတာကတော့ CMB ကပြည့်စုံလို့နေပါဟန်ချက်ညီနေရလဲဖြစ်ပါတယ်။ CMB ဖြစ်ပေါ်လာတဲ့ချိန်တုန်းကစကြဝဠာကအလွန် isotropic ဖြစ်ပြီးတော့တသားတည်းကိုရှိနေကြရလို့ဆိုလိုတာပဲဖြစ်ပါတယ်။ဒါကြောင့် CMB ဖြစ်ပေါ်တဲ့အချိန်မှာတော့ကအစောပိုင်းစကြဝဠာကနေရာတိုင်းဥတီချက်တိုင်းမှာအတူတူပဲဆိုတာကိုပြသနေရလဲဖြစ်ပါတယ်နော်ဒီအချက်ကကျမတို့စကြဝဠာကြီးစတင်ပေါ်ပေါက်လာပြီးနောက်မကြာမီက၎င်းရဲ့ပုံပန်းတရံကိုတဲလွန်စပယုံသားမကရှင်နေကပုံတရံနဲ့လည်းလေးနဲ့တဲ့ပေါဝင်ပတ်သက်မှုတွေရှိနေရလဲဖြစ်ပါတယ်Isotropy ဖြစ်စဉ်နဲ့တသားရဲဖြစ်တည်တဲ့ရှင်နေကျမတို့မြင်တွေ့နေရတဲ့စကြဝဠာမှာတိတသားကိုတွေ့မြင်နိုင်ပါတယ်ရှင်ဥပမာငကငွေရဲနေရဲ့ပြန်မြသိတိစားကစကြဝဠာတစ်ခွင်လုံးမှာအတူတူပဲဖြစ်ပါတယ်။ဒါဆိုရင်စကြဝဠာအစတုန်းကနေရာတိုင်းမှာအတူတူပဲဆိုရင်အခုအချိန်မှာဘာဖြစ်လို့အစုအဖွဲ့တွေရှိနေရလဲလို့မိတ်ဆွေကမေးကောင်းမေးနိုင်ပါတယ်။အဖြေကတော့စကြဝဠာကအတော်လေးကို isotropic ဖြစ်ပေမဲ့လုံးဝကိုပြည့်စုံစွာဖြစ်ခဲ့တာမဟုတ်ဘူးလို့ဆိုရမှာပါရှင်။ဆိုလိုတာကတော့စကြဝဠာမှာ isotropy မဖြစ်တဲ့ anisotropy အနည်းငယ်ရှိနေကြတာလည်းဖြစ်ပါတယ်။ဒါကြောင့် microwave နောက်ခံရဲ့ 2.7 Kelvin အပူချိန်ကပြည့်စုံစွာတသားရဲဖြစ်ခဲ့တာမဟုတ်ဘဲနဲ့အပြောင်းလဲလေးတော့အနေငယ်ရှိခဲ့ပါတယ်နော်
အတိအကျပြောမယ်ဆိုရင်တော့ CMB ရဲ့အပူချိန်က 2.7 Kelvin plus or minus 0.00003 ဒါမှမဟုတ်အပုံတစ်သိန်းမှာတစ်ခုကိုတော့အပြောင်းလဲရှိခဲ့တာလည်းဖြစ်ပါရဲ့ရှင်။နေရာတိုင်းဥတီချက်တိုင်းမှာအတူတူတညီတညာတဲ့ဖြစ်နေရကနေသွေးဖယ်လာတဲ့ဒီ isotrophy ကကျမတို့ယနေ့တွေ့မြင်နေရတဲ့စကြဝဠာကြီးရဲ့ကြီးမားတဲ့ဖွဲ့စည်းပုံတွေဖြစ်ပေါ်လာစေဖို့ဥတီခဲ့တာပဲဖြစ်ပါတယ်။ပြည်သက်တို့နည်းနည်းနားရှုပ်သွားမလားရှင်။ဆိုလိုတာကတော့စကြဝဠာအစားက1ဒီဂရီရဲ့တစ်စိတ်တစ်ပိုင်းလောက်လေးပဲပူတဲ့အပိုင်းကနေကျက်တန်းပေါင်းများစွာပါဝင်ပြီးအလင်းနှစ်တန်းနဲ့ချီရှိလျားတဲ့အရာမနကံငွေတဲ့အဆုလိုက်အပြုံလိုက်ကြီးကိုဖြစ်တည်လာစေခဲ့တာပဲဖြစ်ပါတယ်။စကြဝဠာရဲ့ဖွဲ့စည်းပုံကိုဥတီပြောင်းလဲစေခဲ့တဲ့ဒီအပြောင်းလဲတွေကအစောပိုင်းစကြဝဠာကကွန်တန်အတက်ကြတွေကြောင့်ဖြစ်ပေါ်လာလို့ရှုံကြည်ထားပါတယ်။ဒါကြောင့်ပဲအချိန်ကြာလာတဲ့အမျှ၎င်းကအခြားအရာတွေထက် gravity ဆွဲအားကတဆင့်ဒရက်ထတွေကိုပို့ပြီးတော့ဆွဲငင်စေကြတာဖြစ်ပြီးတော့ကျမတို့စကြဝဠာကြီးအတွင်းကဖွဲ့စည်းတည်ဆောက်ပုံတွေဖြစ်ပေါ်လာစေရပဲဖြစ်ပါရဲ့ရှင်။ဒါကြောင့်ကွန်တန်အတက်အကျတွေကစကြဝဠာထဲကဖွဲ့စည်းတည်ဆောက်ပုံတွေကိုဖြစ်ပေါ်စေခဲ့တဲ့မူလစနစ်တွေပဲဖြစ်ပါရဲ့နော်။ CMB ရဲ့ယခုလက်ရှိပုံကတော့မကြသေးမီကမှအစင်းမြင့်ဂျိုတို့အချက်လက်တွေကနေရရှိထားတဲ့ပုံပဲဖြစ်ပါတယ်။ဒါပေမဲ့ CMB ကပြည့်ပြည့်စုံလို့နှီးပါ isotropic ဖြစ်ခဲ့ရဆိုတဲ့အချက်ကပဲကျမတို့ကိုစကြဝဠာကြီးကဘယ်လိုဖွဲ့စည်းခဲ့တယ်လဲဆိုတဲ့တဲလွန်စာတစ်ခုပေးခဲ့ပြီး cosmic inflation theory အတွက်လည်းသက်သေဖြစ်ပေးနိုင်ခဲ့ပါရရှင်။ cosmic inflation theory ဆိုရင်တော့အစောဆုံးစကြဝဠာကပြပန်းဖြစ်ပြီး10 power minus 33 second မှ10 power minus 36 second အတွင်းကိုအမကလေးတစ်ခုကနေလေမော်သီးတစ်လုံးရဲ့အရွယ်အစားအထိကိုတိုးချဲ့ခဲ့လို့ဆိုပါရယ်။ရှိပါဗေဒပညာရှင်တော်တော်များများကစကြဝဠာကြီးရဲ့ inflation ဖြစ်စဉ် isotrophy ကိုရှင်းပြနေရလို့လဲယုံကြည်ထားကြပါရယ်။ inflation theory က quantum အတက်ကြတွေကြောင့်ဖြစ်ပေါ်လာတဲ့သိငယ်တဲ့အပြည့်အနာစာလေးတွေကိုချက်ရစ်စေခဲ့ပြီးတော့အခြားတိတာထင်ရှားတဲ့အပြည့်အနာစာတွေကိုညညာပြည့်ပြည့်သွားစေခဲ့ပါရယ်ရှင်။ပြီးတော့ခြံရိပ်ခဲ့တဲ့အပြည့်အနာစာလေးတွေကပဲရှနေနကံငွေတန်းနဲ့ cluster အစုအဝေးတွေကိုဖြစ်ပေါ်စေခဲ့တာပဲဖြစ်ပါတယ်။ဒီနေရာမှာထူးခြားတဲ့တစ်ခုကတော့ CMB ကစကြဝဠာကြီးကပြားနေနိုင်တယ်လို့ဖော်ပြခဲ့တာပဲဖြစ်ပါတယ်။ပြားရဆိုပေမဲ့လည်းပန်ကိတ်လိုမျိုးပြားနေရကိုတော့ဆိုလိုတာမျိုးမဟုတ်ပါဘူးနော်။ dimension လေးကိုရှိတဲ့အပြားပုံစံကိုဆိုလိုချင်တာဖြစ်ပြီးတော့ကျမတို့ရဲ့ 3D အာကာသအချိန်အတွက်မြင်ကွေးလုံးဝမရှိဘူးလို့ဆိုလိုတာပဲဖြစ်ပါတယ်။အပြိုင်လေးနဲ့နှစ်ခုဟာအများနဲ့ပြိုင်ပြီးတရှိနေပြီးသူတို့နှစ်ခုကစုံစည်းမှလည်းမဟုတ်တယ်လို့ကွဲထွက်သွားမှလည်းမဟုတ်ပါဘူး။ဥပမာစကြဝဠာက 4D စလုံးလိုမျိုးဖြစ်နေမယ်ဆိုရင်ကမ္ဘာမြေပတ်ပတ်လည်မှာမြင်းပြိုင်နှစ်ကြောင်းလှုပ်လိုက်တယ်လို့မျိုးအဲ့ဒီမြင်းပြိုင်နှစ်ကြောင်းကနောက်ဆုံးအဆုံးမှာစွတ်ဆုံသွားမှလည်းဖြစ်ပါတယ်။တကယ်လို့စကြဝဠာရဲ့ပုံသဏ္ဍာန်က 4D saddle မြင်းကုန်းနှီးတစ်ခုလိုဖြစ်ခဲ့မယ်ဆိုတော့မြင်းပြိုင်အလင်းနဲ့နှစ်ခုကခွဲထွက်သွားမှလည်းဖြစ်ပါတယ်။ဒါပေမဲ့ 4D အပြားအာကာသအချိန်မှာတော့အလင်းတန်းမြင်းပြိုင်တွေကအများနဲ့ပြိုင်နေမှလည်းဖြစ်ပါတယ်။ဒါဆိုယူပဗေဒပညာရှင်တွေကစကြဝဠာကြီးကပြားနေကြောင်းဘယ်လိုဆုံးဖြတ်ခဲ့ကြသလဲ။လွန်ခဲ့တဲ့နှစ်ပေါင်း73.8ဘီလီယံအတွင်းမှာစကြဝဠာကြီးတစ်လျှောက်ဖြတ်တန်းခဲ့စဉ် CMB အလင်းကမြေမြောက်ချောက်ထွက်သွားတယ်လေတွေးဖယ်သွားတယ်ဆိုတာကို gravitational lens နဲ့တိုင်းတာကြည့်ခြင်းဖြင့်သိနိုင်ပါတယ်။ CMB photon တွေကပို့ပြီးတော့ခရီးတွင်လေပို့ပြီးတော့မှန်ဘလူးခုံးလာလေဖြစ်တာကြောင့်မလို့သူတို့ရဲ့ဥတီချက်ကစကြဝဠာအစောပိုင်းတုန်းက၎င်းတို့ရဲ့မူလစာမတ်ကိုပြပြသားသားထည့်ရမှာတော့မဟုတ်ပါဘူးနော်။ဒါကိုတော့ blurring effect လို့ခေါ်ပြီးတော့အဆိုပါ effect ကအလင်းပုံစံမှာရှိတဲ့အချို့အနှိမ့်အမြင့်တွေကိုချုံးမွေသွားစေတာပဲဖြစ်ပါတယ်။တကယ်လို့စကြဝဠာကတနည်းနည်းနဲ့သားကွေးနေမယ်ဆိုရင်အပူချိန်အပြောင်းလဲတွေကပုံပြက်ပန်းပြက်ဖြစ်နေမှာကတော့အသေးချပါပဲရှင်။ဒီအချက်ကပဲစကြဝဠာဒရက်ထရဲ့တိတ်သီးစားကိုတဲလွန်စားပေးနေပြီးတော့တကယ်လို့တိတ်သီးစားကပုံမှန်အတိမ်စားမခံနိုင်တဲ့တိတ်သီးစားထက်ပိုများနေမယ်ဆိုတော့စကြဝဠာကြီးကအေယာမစလုံးတစ်ခုလိုမျိုးပိတ်သွားမှလည်းဖြစ်ပါတယ်။တကယ်လို့များပုံနေနေမယ်ဆိုတော့မြင်းကုန်းနှီးလို့ပွင့်နေမှာပဲဖြစ်ပါတယ်။ကျမတို့ရဲ့စကြဝဠာကြီးကပုံမှန်တိတ်သီးစားအပေါ်မှာပဲအတိအကျရှိနေတဲ့ပုံပေါ်ပါတယ်။ WMAP နဲ့ Planck ဂျိုဒူလေးလာတွေ့ရှိချက်တရားဆွဲတော့ကျမတို့ဟာပြားပြီးတော့အတိမ်ဆောင်မခံတဲ့တိတ်သီးစားရှိတဲ့စကြဝဠာကြီးထဲမှာအမှန်တကယ်နေထိုင်နေကြတာဖြစ်ကြောင်းကိုလည်းအတည်ပြုပေးခဲ့ပါရရှင်။နောက်ပြီးတော့ပြားနေုံနေမကဘဲနဲ့ microwave နောက်ခံရှိတဲ့ဆိုတဲ့အချက်ကဖြစ်ပန်းအမှန်တကယ်ဖြစ်ပျက်တဲ့ဆိုတာကိုလည်းသိတာထင်ရှားစေတဲ့အထောက်အထားတွေပဲဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ကျန်ရိတ်ခဲတဲ့ရောင်ကြီးတွေကိုကြည့်ပြီးတော့စကြဝဠာကြီးကသူ့ရဲ့အစောပိုင်းကာလတွေမှာတော့ကသိပြီးတော့ပူပြင်းခဲ့တိတ်သီးခဲ့တဲ့ဆိုတာကိုမျှော်မှန်းကြည့်လို့ရပါတယ်။စကြဝဠာကြီးကချက်ထင်နေတဲ့ဆိုတာကိုကျမတို့သိထားရတဲ့အညီ၎င်းကသမိုင်းကြောင်းမှာပို့ပြီးတော့တိတ်သီးပြီးတော့ပို့သေးခဲ့ရမှာကတော့အသေးချပါပဲရှင်။
စစ်ကြောရာကြီးကျေပြက်လာတဲ့အမျှ၎င်းရဲ့အပူစွမ်းကိုပုံမများပြားတဲ့ပမာဏဖြစ်အောင်ပြုလုပ်ခံရတာဖြစ်တာကြောင့်မလို့၎င်းရဲ့အပူချိန်ကကျဆင်းသွားပြီးတော့အေးလာမှဖြစ်ပါတယ်။ဒါကြောင့်စစ်ကြောရာကမူလအစားကပိုပူခဲ့မယ်လို့မျှော်လင့်ရပါတယ်။စစ်ကြောရာကြီးကချက်ထွင်နေရမဟုတ်ဘဲနဲ့တည်ငြိမ်နေခဲ့ရင်ဒါမှမဟုတ်သိနေခဲ့မယ်ဆိုရင်တော့ကျမတို့ကပိုပြီးတော့ပူတဲ့အပူချိန်မှာတည်ရှိနေမှာပဲဖြစ်ပါတယ်။ဆလိုရာကတော့စစ်ကြောရာချက်ထွင်ပြီးအေးလာခွင့်သာမရခဲ့ဘူးဆိုရင်အခုကျမတို့ကအပူချိန်3000 Kelvin မှာရှိနေအောင်မှာပဲဖြစ်ပါတယ်။ဒါဆိုကျမတို့ကဗပန်ပြီးနောက်နှစ်ပေါင်း3,800ကိုကြော်ပြီးတော့နောက်ထပ်ထပ်ကြည့်လို့မရတော့ကကျမတို့ကအဲ့ဒီထက်ငယ်တဲ့စကြဝဠာကိုခွဲခြမ်းစိတ်ဖြာလို့မရနိုင်အောင်တားဆီးထားတဲ့ firewall တစ်ခုများရှိနေမလားလို့မိတ်ဆွေတွေကမေးကောင်းမေးနိုင်ပါတယ်။ဒါပေမဲ့အစောပိုင်းစကြဝဠာနဲ့ပတ်သက်ပြီးတော့သိနိုင်မဲ့မျှော်လင့်ချက်တွေတော့ကျမတို့မှရှိပါသေးတယ်။ဘာဖြစ်လို့လဲဆိုတော့အလင်းကသတင်းအချက်အလက်တွေကိုတည်ဆောင်နိုင်တဲ့တစ်ခုတည်းတော့အရာမဟုတ်လို့ပါပဲနော်။ယခုအချိန်မှာအားနည်းလာတဲ့ gravity ဆွဲငင်အားလှိုင်းတွေကိုဘယ်လိုထောက်လှမ်းရမယ်ဆိုတာကိုသိပ္ပံပညာရှင်တွေကလေ့လာနေပြီလည်းဖြစ်ပါတယ်။ theory ကတော့ cosmic microwave background အပြင် cosmic gravitational background လည်းရှိတဲ့နယ်လို့ဆိုပါတယ်။တကယ်လို့ကျမတို့က gravity ဆွဲအားအချက်ပြတွေကိုတနည်းနည်းနဲ့ဖန်ယူနိုင်ပြီးတော့အထိပ္ပယ်ပြနိုင်မယ်ဆိုတော့ဒီရာကကျမတို့ကိုအစောပိုင်းစကြဝဠာနဲ့ပတ်သက်ပြီးတော့တစုံတရာကိုပြောပြနိုင်လိမ့်ပါမယ်။ဒါကြောင့်မလို့ကျမတို့နောက်ထပ်လေ့လာရမယ့်အရာတွေကတော့လုံးဝစမ်းသစ်ပြီးတော့စိတ်လှုပ်ရှားစရာကောင်းနေမှာကတော့အသေးချပါပဲရှင်။ဒီဗီဒီယိုနဲ့ပတ်သက်ပြီးတော့ပရိသတ်တို့ရဲ့အမြင်လေးကိုလည်း comment လေးမှာရေးပေးသွားပါဦးနော်။ဟုတ်ကဲ့ပါရှင်ကျမတို့ရဲ့ channel လေးကိုအကူအညီပေးချင်တဲ့ဆိုတော့ YouTube မှာ subscribe နဲ့ Facebook မှာ follower ကိုနှိပ်ပြီးတော့နောက်ထပ်တင်ပေးမယ့် video တွေကိုအချိန်နဲ့တပြေးညီကြည့်ရှုနိုင်ပါရရှင်။နောက်ဆက်အားပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးထူးပဲတင်ရှိပါရရှင်။